မင်္ဂလာပါရှင်လိုင်းစတိုင်ချန်နယ်ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်လိုင်းဒီတစ်ပတ်ဒီမြန်မာခြေရလေးတွေရိုးရဆင်းလေးတွေကိုဘယ်လိုစတိုင်လုပ်ပြီးတော့ဘယ်လိုရရလဲပတ်သက်ပြီးတော့ဖက်ရှင်ဘလော့လေးတစ်ခုလုပ်ထားပါတယ်အားလုံးပဲစိတ်ဝင်စားမယ်လို့လည်းမျှော်လင့်ပါတယ်ဒီထဲမှာဝတ်ထားတဲ့ဝတ်စုံရှင်မျိုးရှိပါတယ်အဲဒီဝတ်စုံရှင်မျိုးကလိုင်းကြိုက်လို့ဝတ
time အများကြီးမပြောတော့ဘူး let's get started ကျမရဲ့
Myanmar fashion blog le go song phi chi bi ye twa chi su a myai tin ma de di de ma wit so shin myo wit pya kha da lo le chai ne tat ma lo tin ma de ai wit song le ri ya be wit song le a chai song le so da lo le aw ga comment ma pe ke go phait khaw ba de a lo ye comment ni wo le phat ya bo myo le ba de no now tap video le ma le tap pi lo song pi ba me a lo me bye.